Hello မင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီကနေ့ Microsoft Excel ရဲ့ time function playlist ရဲ့အပိုင်းအနှစ်နဲ့ကျွန်တော်တို့နာရီ minute second ကျွန်တော်တို့ရှိနေတဲ့အချိန် date time ပေါ့နော် date time တွေကနေပြီးတော့ကျွန်တော်တို့နာရီရဲ့ minute ရဲ့ second ရဲ့အပိုင်းခြားတွေကိုကျွန်တော်တို့ function နီးကိုသုံးပြီးတော့ function ကိုသုံးပြီးတော့ကျွန်တော်တို့စစ်ထုတ်သွားမှာဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့အခန်းအပိုင်း1မှာကတော့ကျွန်တော်တို့ noun function ကနေပြီးတော့ထွက်လာတဲ့အချိန်ကိုကျွန်တော်တို့က format မဟုတ်ဘူးကျွန်တော်တို့ format နီးအဖြစ်ပြောင်းပြီးတော့ကျွန်တော်တို့နာရီရဲ့ minute ရဲ့ second ရဲ့နေ့တွေရက်တွေကိုစစ်ထုတ်ခဲ့ခြင်းဖြစ်တယ်ဆိုတော့ဒီကနေ့အခန်းမှာတော့ကျွန်တော်တို့ function နီးအဖြစ်ကျွန်တော်တို့နာရီရဲ့ minute ရဲ့ second ရဲ့ကိုဆွဲထုတ်သွားမှာဖြစ်ပါတယ်ဒီဟာကတော့ဒါကျွန်တော်တို့လွန်ခဲ့တဲ့အပိုင်း1 time excel time function မှာအပိုင်း1အနေနဲ့ကျွန်တော်တို့ noun function ကိုသုံးပြီးတော့ကျွန်တော်တို့ရက်ရယ်လရယ်နှစ်ရယ်အချိန်တွေရယ်ကိုကျွန်တော်တို့ကဒီပါတဲ့ number format custom format ကနေပြီးတော့ကျွန်တော်တို့အချိန်တွေစစ်ယူရတဲ့စစ်ထုတ်သွားခြင်းဖြစ်တယ်ဆိုတော့ဒီကနေ့အခန်းမှာတော့စစ်ထုတ်သွားခြင်းဖြစ်တယ်ဒီကနေ့အခန်းမှာတော့ကျွန်တော်တို့က function ကိုသုံးပြီးတော့အချိန်ရယ် minute ရယ် second ရယ်ကိုထုတ်သွားမှာဖြစ်တယ်ဆိုတော့အပိုင်း1ကိုကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာပေါ်လာတဲ့အပိုင်း1 function အပိုင်း1ကို time function အကြောင်းကိုကြည့်ရှုနိုင်ပါတယ်ကျွန်တော်တို့ description မှာလည်း link လေးပေးထားပါမယ်ဆိုတော့ဒီကနေ့အခန်းကတော့ကျွန်တော်တို့ပါတင်လဲဆိုရင်ကျွန်တော်တို့ဒီ hour ရယ် minute ရယ် second ရယ်ကိုကျွန်တော်တို့ဆွဲထုတ်သွားမှာဖြစ်ပါတယ်ဆိုတော့ဒီချိန်မှာဆိုရင်ကျွန်တော်တို့ကဒီမှာ hour ရယ် minute ရယ် second ရယ်ကျွန်တော်တို့ဆွဲထုတ်မယ်ဆိုရင်ကျွန်တော်တို့ပထမဦးဆုံးသူ့မှာ date time တခုခုရှိဖို့လိုတယ်အချိန်တစ်ခုခုရှိဖို့လိုတယ်ဆိုတော့ဒီကျွန်တော်တို့ hour ထဲမှာလိုအပ်တဲ့ဟာကဒီ hour ထဲမှာလိုအပ်တဲ့ဟာကကျွန်တော်တို့ date time တစ်ခုခုဖြစ်ဖို့လိုတယ်ဆိုတော့အဲ့ဒီဟာတော့ကိုကျွန်တော်တို့ကကိုယ့်ဘာသာကိုဖန်တီးယူလဲရတယ်ကျွန်တော်တို့ဘာသာကျွန်တော်တို့noun function ကိုသုံးပြီးတော့လုပ်ယူလဲရတယ်ကျွန်တော်တို့ noun function ကိုသုံးပြီးတော့ယူမယ်ဆိုရင်ကျွန်တော်တို့ဒီမှာ noun လို့ရိုက်ထည့်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီမှာကျွန်တော်တို့ enter နှိပ်လိုက်ရင်ဒီမှာဒါ noun function ဒါကဒီနေ့ရက်စွဲနဲ့အချိန်ကိုရရှိသွားပြီပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ကဒီကနေပြီးတော့ကျွန်တော်တို့ဒီထဲကနေပြီးတော့ကျွန်တော်တို့နာရီကိုထုတ်ချင်တယ်ဆိုရင်ကျွန်တော်တို့ရဲ့ function ကရိုးလေးပဲ hour ပြီးရတဲ့ခါကျတော့ကျွန်တော်တို့ date time အကွက်ဒီထဲကနေတော့ကျွန်တော်တို့က hour ကိုထုတ်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ enter နှိပ်လိုက်ရင်ဒါ22ဒါ22နာရီဖြစ်ပါတယ်ပြီးရခါကျတော့ကျွန်တော်တို့ minute ကိုထုတ်ချင်တယ်ဆိုရင်အလားတူပဲ minute ပြီးရတဲ့ခါကျတော့ဒီကနေပြီးတော့နှိပ်မယ်ဒီမှာပြီးရတဲ့ခါကျတော့ဒါကိုကျွန်တော်တို့ enter နှိပ်လိုက်မယ်ဆိုရင်ဒီမှာသူရှိရတိုင်းပဲဒီမှာ26 minute ဖြစ်တယ်ပြီးရတဲ့ခါကျတော့ဒီမှာကျွန်တော်တို့ second ဆိုရင်လည်းသူ့ရဲ့စကားတိုင်းပဲ second ပြီးရတဲ့ခါကျတော့ဒီမှာအချိန်ပြီးရတဲ့ခါကျတော့ဒီမှာကျွန်တော်တို့ coin ပိတ်လိုက်မယ်ဆိုရင်ဒါကျွန်တော်တို့ second ရရှိမှာဖြစ်တယ်ဒီနေရာကကျွန်တော်တို့ခုနကကြည့်လိုက်တော့ကျွန်တော်တို့ second က04ဖြစ်နေတယ်ကျွန်တော်တို့ enter နှိပ်လိုက်တဲ့ခါကျတော့ဘာဖြစ်လို့သူက26ဖြစ်သွားတယ်ဆိုတော့ကျွန်တော်တို့သုံးလိုက်တဲ့ function ဒီ noun function ဖြစ်တယ်ဆိုတော့ noun function ကကျွန်တော်တို့ရဲ့အချိန်ပြောင်းလဲသွားတဲ့ပုံမှာမူတည်ပြီးတော့ဒီအောက်ကအဖြေလဲပြောင်းလဲသွားမှာဖြစ်တယ်ဆိုတော့အခုကကျွန်တော်ရဲ့အချိန်က22နာရီ26 minute 26 second ဖြစ်နေလို့သူကဒီအဖြေရခြင်းဖြစ်တယ်ကျွန်တော်တို့ minute ပြောင်းသွားမယ် minute ပြန်ပြောင်းသွားမယ်ဆိုရင်သူကအချိန်ကပြန်ပြောင်းသွားမယ်ဆိုရင်အောက်ကဟာပါပြောင်းလဲသွားမှာဖြစ်တယ်
ဆိုရင်ဒါကျွန်တော်ခဏကြာတော့ကျွန်တော်ပြန်နှိပ်လိုက်တယ်ဆိုတော့ဒီမှာဆိုရင်မိနစ်ပြောင်းရတယ်စက္ကန့်ပြောင်းရတယ်သူကအချိန်နဲ့မျှပြောင်းလဲနေတာဖြစ်တယ်ဆိုတော့နောက်တစ်ခုကကျွန်တော်တို့အချိန် noun function မဟုတ်ဘူးကျွန်တော်တို့ဘာသာကျွန်တော်တို့အချိန်တစ်ခုကြိုက်နေတဲ့ရအချိန်တစ်ခုကိုကျွန်တော်တို့ထည့်မယ်ကျွန်တော်တို့ဘာသာကျွန်တော်တို့ကြိုက်တဲ့အချိန်ကနေပြီးတော့ကျွန်တော်တို့မိနစ်တွေလည်းပြန်ထုတ်လို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့မိနစ်အတက်နာရီတက်ကိုကျွန်တော်တို့ရေးမယ်15နာရီ35မိနစ်နဲ့25စက္ကန့်ကိုကျွန်တော်တို့ရေးမယ်ဆိုတော့ဒါကကျွန်တော်တို့ format ကကျွန်တော်တို့ရေးလိုက်တဲ့ format ကအချိန်မဟုတ်သေးဘူးသူက custom လို့ဖြစ်ချင်ဖြစ်မယ် general လို့ဖြစ်ချင်ဖြစ်မယ်ဒါကြောင့်ကျွန်တော်တို့ဒီနေရာမှာ format ပြောင်းဖို့လိုတယ်ဆိုတော့ဒီဟာကကျွန်တော်တို့ဘာဖြစ်တာလဲဆိုရင်ကျွန်တော်တို့အချိန်ဖြစ်တယ်ဆိုတော့အချိန်ဖြစ်တဲ့အတွက်ကြောင့်ဒါကိုကျွန်တော်ဒီမှာကျွန်တော်တို့ရေးလိုက်တဲ့အချိန်မှာ AM PM ထည့်လိုက်တဲ့အချိန်မှာဒါ3နာရီဖြစ်သွားတယ်ဆိုတော့ဒီကနေပြီးတော့ဒီ format ကိုလည်းကျွန်တော်တို့ပြောင်းလို့ရတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ select ပေးပြီးတော့ဒီမှာ number format ထဲကိုသွားတယ်ပြီးတော့ဒီမှာကျွန်တော်တို့ custom ထဲကိုကျွန်တော်တို့ဝင်မယ်ဒီမှာကျွန်တော်တို့ကခေါ်တာကိုလိုချင်တယ်ကျွန်တော်တို့ကဒီ24 hour format ကိုလိုချင်တယ်ဆိုတော့ကျွန်တော်တို့ AM PM ကိုကျွန်တော်တို့ဖြုတ်လိုက်မယ် AM PM ဖြုတ်လိုက်မယ်ပြီးတော့ဒါကိုကျွန်တော်တို့ HH နှလုံးပေးလိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့ကဒါကို okay နှိပ်လိုက်မယ်ဒီမှာကျွန်တော်တို့အချိန်ပြန်ဖြစ်သွားတယ်ဒီကနေပြီးတော့ကျွန်တော်တို့ hour တွေထုတ်မယ်နာရီထုတ်မယ်ဆိုတော့ဒီဟာ select ပေးလိုက်တယ်အနာနှိပ်လိုက်တယ်15နာရီထွက်လာတယ်ပြီးတော့ခါကျတော့ဒီမှာကျွန်တော်တို့ minute function နှိပ်တယ်ဒီဟာကိုပေးလိုက်တယ်ပြီးတော့ဒီမှာကျွန်တော်တို့35မိနစ်ထွက်လာတယ်ပြီးတော့ဒီကနေပြီးတော့ကျွန်တော်တို့ second function ကျွန်တော်တို့ဒါ25မိနစ်25စက္ကန့်ထွက်လာမှာဖြစ်တယ်ဒီမှာဆိုရင်သူရှိတဲ့အတိုင်းပဲကျွန်တော်တို့ hour minute second ကိုသုံးပြီးတော့ကျွန်တော်တို့ရဲ့ကိုယ်ပိုင်အချိန်ကနေပြီးတော့ကျွန်တော်တို့အဖြေထွက်လာပြီဖြစ်ပါတယ်ဆိုတော့ကျွန်တော်တို့စိတ်ကြိုက်ပေးလိုက်တဲ့အချိန်ကကျွန်တော်တို့ပထမဆုံးတတိထားရမှာကျွန်တော်စိတ်ကြိုက်ပေးလိုက်တဲ့အချိန်က Excel အနေနဲ့သူက general သို့မဟုတ် custom လို့ပဲသူကမှတ်မိနေတယ်အဲ့ဒါက time format ထဲကိုမဝင်သေးဘူးဒါကြောင့်ကျွန်တော်တို့ဒီ number tab တွေကနေပြီးတော့ဒီထဲကိုဝင်ပြီးတော့ကျွန်တော်တို့ဒါကို time ဆိုပြီးတော့အရင်ပြင်ပေးရတယ်ဆိုတော့အဲ့လိုပြင်လိုက်တဲ့အချိန်မှာ Excel ရဲ့ time format ထဲကိုဝင်သွားတယ်အဲ့ဒီ time format ကိုမိမိကကြိုက်နှစ်သက်တယ်ဆိုရင်အဆင်ပြေတယ်ဆိုရင်ဒီကနေပြီးတော့ကျွန်တော်တို့အဲ့ဒါကိုပဲဥတီပြီးတော့ကျွန်တော်တို့ hour minute second ထုတ်သွားလို့ရတယ်နာရီရယ် minute ရယ် second ရယ်ထုတ်သွားလို့ရတယ်အဲ့ဒီဟာကို Excel ရဲ့အချိန် format ကိုသဘောမကျဘူးပြောင်းချင်နေဆိုရင်ကျွန်တော်တို့ဒီထဲကနေဝင်ပြီးတော့ကျွန်တော်တို့ custom ကနေတော့ format ပြန်ပြောင်းလို့ရတယ်ပြန်ပြောင်းပြီးတော့တဲ့ခါကျတော့မှကျွန်တော်တို့ hour ရယ် minute ရယ် second ရယ်ပြန်ပြီးတော့ထုတ်လို့ရနိုင်မှာဖြစ်ပါတယ်ဒီစီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှင်းလို့ရှိရင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာအပိုင်း3မှာကတော့ကျွန်တော်တို့အချိန် function ကိုအသုံးပြုပြီးတော့ကျွန်တော်တို့အချိန်တွေကိုဆွဲထုတ်သွားမှာဖြစ်ပါတယ်အချိန် function ကိုကျွန်တော်တို့ဘယ်လိုသုံးရမလဲပြီးတော့ကျွန်တော်တို့ဒီ time function ဆိုတဲ့ဟာကိုကျွန်တော်တို့တခြား hour တို့ minute တို့ second တို့နဲ့ကျွန်တော်တို့ဘယ်လိုချိတ်ဆက်ပြီးတော့အသုံးပြုနိုင်လဲဆိုတဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်ကို channel တက်တယ်ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါခင်ဗျာဒီခါမှာနှုတ်ဆက်ရင်နောက်အပိုင်း3အချိန် function ကိုအသုံးပြုခြင်းခန်းမှာပြန်လည်ဆုံတွေ့ကြပါစို့